方向会比较多，大概就是那个。那你不拉嘛皮嘛嘞贵，白白，深白嘛。那汤老呢？你那考个嘞机会嘞，谁么改的？教个啥嘞贵？谁搞的呢？白嘞天不灵嘞贵？教个深么会乱呢？教他你搞的嘛，深没水呢，买的，谁要的？白鸡的不呢？你来瞧，谢得谁？马上过来呢，就是。大家不留我来表，不拉来贵，偷俺呀？你那表吧。俺也好，家的俺也好，俺也好，要么啦？
ာဆံပါအောင်တော့အဝါရည်1500ခေါ်တယ်နော်ကြောက်ဟိုလေးမျိုးတန်းလေးနည်းနည်းရောက်အောင်ကြောက်အကာလာလာနော်150ဘလာမဖြစ်ပါလဲ900နီးမဖြစ်ပါလားအဲ့ဒါ150စီးပါကျိုင်းတော့လည်းလုံးပါပေါ့နော်ဒီစီးလေးတပွားအဲ့လောကအဲဒါယူရီးယားလိုင်းသွားပါနိုင်ငံခြားလိုင်းနေချောက်ကလှတယ်ပေါ့နော်ဟာအေးမရောက်ဟာလက်လက်ဟိုဟာလက်လည်းမရောက်ပေါ့နော်ကငပြင်းညွန့်ကလာမျိုးဖြစ်တာချောက်သားတော့ချောက်စီတော့ကောင်းတယ်ဒါလေးဘလာရောက်ပါလေဒီတော့လိုက်လားဒါပါလားဒီစိမ့်နေမှာပါဟုတ်တယ်ဟာနီနီဘလာဖြစ်မလဲကိုအလုံးမဘယ်နှခုလဲ1 2 3 4 5 6 7 8 9 10နီနီ20ဟောက်ရမလား20ဟောက်เสกูพลามาเลยกะกะไปมา20เอาจอกใจได้กูจอกก็เวรุยะถ้าลงอ่ะจาจอกซิ้งไปสิบเป็นเยด้วยกองปะตาแล้วเนี่ยนะคาลาลิแล้วไม่สู้คาลาซันนี่บ่เนาะเยรอเยเป็นเนาะตัวအကြီးအမတို့ကရိတ်သွားတဲ့ရေတို့သွားတာ20ယောက်ကောင်းကောင်းပေးမယ်လေဘယ်တော့မှဖြစ်မှာလဲ50ဟိုပေးသေးရှိလို့လား40ပေးတာတိန်40ပေးထားရယ်နော်တိန်40ဆိုတော့မမီတော့တခု4တိန်လုံးသွားမှာပေါ့နော်20လောက်စီးမလားစီးရောနော်40ယောက်ကိုမရဘူးပေါ့ကျွန်တော်ကြိုက်တယ်အဲ့ဒီလို့စီးပြီ20 20စီးပြီးဆွဲကျွန်တော်စီးပြီးကြိုက်ရင်တက်တယ်အခုစီးဖို့ပဲလို့လား Okay, yeah, okay, bye bye. Okay, bye. တပွင့်ရတာ16သိန်းကတောင်းကြမယ်ဒါပဲဒီဒီလော်ထဲမှာတပွင့်ကို10သိန်းတန်နဲ့ကြောက်နေပါမယ်တပွင့်ကို30သိန်းတန်နဲ့အရင်ကအရင်ပြောရတော့တန်နဲ့ကြောက်နေပါမယ်သူကပယ်မညီတဲ့အတွက်ကြောင့်အကြီးတူးလေးတွေကကွာသွားမယ်ဗျာ15သိန်းတန်နဲ့ကြောက်ပါမယ်17သိန်းကြောက်တန်တာပါမယ်19သိန်းတန်တာပါမယ်20ကြော်တိတန်တာရေပါမယ်ဗျာဒီလိုမျိုးတပွင့်တပွင့်ဆိုရင်ဒါအပြင်မှာ25သိန်းဝင်လို့မရအောင်နော်ဒီတပွင့်တပွင့်ကိုပို့ပေးရတော့ကိုကျွန်တော်ညီမနိုင်ငံအနဲ့မျိုးနဲ့ပြီးကျွန်တော်တို့ဟိုပြပလဲကျွန်တော်နိုင်ငံအနဲ့ပို့ပေးပါရနော်20နဲ့6ဝင်ပါတယ်ကိုဒါလေးကျွန်တော်တို့လော့လိုက်လေးရထားပါတယ်420နဲ့ရထားတယ်ပေါ့နော်ကျွန်တော်တို့ကဒီအကုန်လိုက်ဆိုရင်တော့ဟိုဘလောက်တကီပပယူပြီးရောင်းပေးပါပါနော်တကုံးလုံးကြိုက်တဲ့မိတ်ဆွေညီမရှိတော့ဆက်တွေ့ခဲ့ပါမရှိတော့ကျွန်တော်တို့ကဖြုတ်ပြီးမှရောင်းပေးမယ်နော်အခုတော့ကျွန်တော်တို့ကပဒိန်မှာဖြုတ်ရမှာဖြစ်တဲ့အတွက်ကြောင့်ကြောက်မနာအောင်ပဒိန်မှာဖြုတ်ပြီးမှအခုချင်းကြည့်ပြီးမှကျွန်တော်တို့ကဟိုရောင်းဈေးတက်မှတ်မှာဖြစ်တဲ့အတွက်ကြောင့်နောက်နေ့မှကျွန်တော်တို့ဟိုပေါ့ဒီ WhatsApp လေးတွေကျွန်တော်တို့အပွဲအလွတ်လေးဖြစ်စေကောက်တက်လေးတွေဖြစ်စေကျွန်တော်တို့ရောင်းပေးပါမယ်နော်အဲဒီနေ့တော့ကျွန်တော်တို့ရောင်းပေးလို့မရဘူးပြကျွန်တော်မနေ့ဖန်တည်းရဲ့အချိန်ဆောက်ရမယ်ကိုနော်မနေ့ဖန်တော့မှကျွန်တော်တို့ရောင်းပေးပါမယ်နော်ဟုတ်ကဲ့ကျွန်တော်မိတ်ဆွေညီကိုတွေတော့လိုက်ကြိုက်တယ်ဒီတကုံးလုံးကိုကြိုက်တယ်ဆိုတော့ကျွန်တော် Lucky Papa လေးပဲယူပြီးရောင်းပေးမယ်ပြနော်ဟုတ်ကဲ့ဟုတ်ကဲ့ချောတာช่วยเนาะอ่ะนี่เนาะพล่ะแหละ10ใบใช่ดิ10ใบไม่เอา10ใบใช่ดิ10ใบกวินแล้วเตยแล้วงานนี้กวินเตยดิ54เว้ยชื่อဟုတ်တယ်ခုန400ပေးတယ်လို့ဆိုတော့တော်တော်ကိုလာတယ်အရင်ကတကယ်ကိုမိုက်တယ်ရှားပါးရင်တော့ကိုရှားပါးရင်ဒါ10ဘိုင်းကြိုက်တယ်ဟိုကြီးဘယ်လောက်ရှိတာလဲဟုတ်လား10ဘိုင်းကြိုက်တယ်90ပေးထားတယ်နော်ပန်းလေးလာတယ်ကြောက်သားရော့တယ်ကိုဘာလဲ90မမီဘူးဗျကျေးဇူးအဝိုင်းမှာမဟုတ်တော့ဝေးရတယ်ဝိုင်းမဟုတ်ဘူးတက်ကတ်မှာဘာလဲလဲဘာလဲလဲမလာလာမလာဝေးရွေးနော်ပေးသေးရှိလားကြောက်ကွက်တယ်ဘာလို့ပေးထားလဲ200ပေးရနော်200အောင်ပဲကြိုက်တာကျေးဇူးဟုတ်ကြားလေးပြောပြနော်ဝေးနော်โอเคကြည့်ပြီးလာကောင်ကြည့်ပြီးမှာနော်
ဒါလည်းအနာပါပါရဲ့ဒီလည်းကောင်းကအနာပါဟမ်တိုင်းမေးကြည့်မယ်မေးမလားမေးမစင်ပေးဟုတ်ကဲ့မေးပြစီပြအာကျွန်တော်မှရှိရလေကျွန်တော်ရဲ့တိုးတိုးနဲ့ချင်းရင်ကျွေးရဲ့အချောတဲ့အချောတဲ့ချွေနဲ့ချွေနဲ့လုတ်ပြီးတော့အာမခံချက်ရောင်းရင်လည်းဝယ်တယ်ပြန်ရောင်းရင်လည်းဝယ်တယ်လဲရင်လည်းဟိုလဲလည်းဝယ်လို့ရတဲ့ဟာမျိုးကျွန်တော်အာမခံချက်နဲ့ရောင်းတယ်လေကိုချွေနဲ့နော်ချွေစစ်နဲ့စိန်တွေတက်ပြီးတော့လည်းရောင်းတယ်စိန်မပါဘဲနဲ့ချွေနဲ့လည်းရောင်းတယ်ဒီတခွင်ကဒီတခွင်ကမကြိုက်ဘူးဗျဒီကွင်းကမကြိုက်ဘူးကျိုးမယ်နော်အနာပါတယ်ဒါလေးမလားလေရှေ့ကနင်းနေပြောကုန်လေ55 တက်မှ3 5ခွဲနင်းနေပေါ့နော်ခွဲဆိုင်ကလက်ောက်ခွဲဆိုင်55ကျော်ကျော်ပဲရှိတယ်နော်300ရောက်ရမလား300ရောက်ရမလားဝေးကောင်းကောင်းပေးမယ်ဟော250ပေးတာဈေးတန်းတော့တန်းပါရဲ့နော်250ပေးထားတာတမ်းမပါအောင်နော်တမ်းမပါအောင်ကြောက်တာလည်းကိုလိုရတယ်နော်ကျေးဇူးပါနော်250တော့မမီနော်လာပါတယ်လက်ကောက်လေးမစိုးလက်ကောက်လေးရအောင်ဝေးပါချလာလက်ကောက်လေးတွေပတိလေးကျွန်တော်အောက်ချလို့မရအောင်နော်ကွဲသွားတတ်တယ်ဗျကွဲရွာပါနော်ဒီတကွေးကတော့အနာမရှင်းပါဘူးဗျာနော်အညာအနာတော့မရိုင်းဘူးမြင်တာတော့ပါတာပါနော်ဘာလို့ဒီလိုလဲဘယ်နည်းနဲ့ကြိုးစားလို့လဲဘူးကြောင်ကြောင်ဘာလဲဘာလို့ပြောလဲတောင်းဝဲဝဲ300လို့ပြောတယ်တကွေးက300နော်ဘာလို့လဲခိုးလိုက်ခိုးလိုက်ဟာဝင်ဆိုင်က58ပါ58ခွဲ59ပေါ့59ခုရှိပါတယ်နော်ဝင်ဆိုင်58ခုဆိုဝင်ဆိုင်ကြီးပါတယ်တောင်းဝဲမလားလေဒီနေ့ပြောရလားတကွေးအောင်တောင်းရတယ်တောင်းဝဲကို900တယ်ဟာလက်တော့ဈေးပါနော်58 59ရှိရပြဆိုင်ကဟိုအလုံးဝဲတော့ကိုအလုံးဝဲမိုက်တယ်ဗျ6000လေးလည်းမစိုးပါဘူးနော်ဒီမှာလိုင်းမကောင်းပါတဲ့ဘာဖြစ်တာလဲမသိဟုတ်ကဲ့ကောင်းပါပါဘို့လေးရဟာနင်းနေပြောတာဟာကြီးဘယ်လောက်ဈေးပါလဲ200ရမလားတက်ကက်လေးဟာတပွဲ150လောက်နော်တပွဲ150ဟာတပွဲ150ဟာအဲ့ဒီကျတော့ကျွန်တော်10ကြီးပိုင်းတော့ကောင်းကောင်းမြင်ပါတယ်နော်10ကြီးပိုင်းကောင်းကောင်းမြင်ပါတယ်အနာလေးပါတော့အနာမရှင်းတော့ဘာမှအနာမရှင်းဘူးအနာရှင်းရမစိုးဘူးဟာလုံးတော့16လုံးနော်ရေးပြီးတော့ယူရမှာနော်အလုံးရော့လို့မရအောင်ကိုတောင်းဝဲဗလားစိမလားတောင်းဝဲမားရတော့မှာဝေးရဝေးရကွာထွက်သေးရှိလားဟောပေးထားလေ900နော်ဟုတ်ကဲ့ကျေးဇူးပါဒါလေးကြာမယ်နော်တခြားကဟောပါလေနော်ကြားရတယ်နော်ကွနော်လက်ပတ်နှကုံးစီးထားရနော်ကွဦးလေးရှိရပါတပတ်လေးရရင်ရောင်းပေးမယ်တော့ကွနော်တုံးကုန်းစီးထားတယ်တော့ကွတုံးကုန်းစီးထားတယ်ချက်ရမလားတုံးကုန်းစီးထားတယ်အားတို့ရဲ့ရောင်းနှန်းခွဲပေါ့နော်ကျွန်တော်တို့ကဖွင့်လုံးမဟုတ်ဘူးဗျာတို့ကပုံမှန်ခွဲပါပဲနော်ခဏရဖက်မှာ953ပါနော်953ပါဗျာ953ပါစိုက်က953ပါဗျာနော်ဟုတ်ကဲ့ဒါလည်းဘလားလဲရှေ့ရနင်းနေဘလားလဲကို900လောက်ပါတယ်နော်900လောက်ပါတယ်ဟုတ်ကဲ့လာလာကို900ပေါ့လုံးဝမကျိုးလေတန်းတန်း950ထွက်တယ်တော့ဘယ်လိုလက်ောက်ဈေးတန်းလေးတွေကိုလို့တိရတာပေါ့ကြည့်တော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 ့ကြည့
တယ်ပြရလားခြိုက်သေးရှိခြိုက်သေးရှိရွယ်နော်ခြိုက်သေးရှိရဒါပေမဲ့ခွင်းရနည်းနည်းသေးနေလို့လေခုနဟာလေးက45ပေးပြီးသားဆိုတော့ပြန်ပေးလိုက်တာကျွန်တော်ကတော့20 25ပေါ့နှစ်ခွင်းတော့လောက်ခြိုက်တာပေါ့ဈေးအရန်ပွားလို့ပြန်ပေးလိုက်တာပါနော်ခုလက်ရှိဒီဟာက800တိန့်800ခေါ်တယ်ဗျာ350ကလက်တက်ပေးရတော့မရဘူးလေပန်းလေးနဲ့ပေါ့ကွနော်ပန်းလေးနဲ့ပေးရမရဘူးပေးတဲ့ရောက်တယ်ဘာလို့တောင်းလာလဲမမီးဘူးเนี่ยเอาก็ก็แล้วจ้าเอาเนาะล่ะไว้ได้มั้ยเส้นเนาะล่ะกดโดชิมะลาเนาะล่ะบลูแหละซี้จิบ่า10ไร่หลอดตะไปท่าอ่ะเว้ยซี้พี่โจ้ตาจิบ่าจนเราแลอายุขันพี่มาจะเช็ดจิไปเนี่ยเลยเนาะ